အခြေခံပညာကျောင်းသားများတမကဘကတများအဖွဲ့ချုပ်ဥက္ကဋ္ဌကိုညီမင်းသူဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေလက်ချက်နဲ့2022 February 25ရက်နေ့ကသေဆုံးခဲ့ပါတယ်။သူသေဆုံးတဲ့နှစ်နှစ်ပြည့်အခမ်းအနားကိုထိုင်းနိုင်ငံမက်ဆောက်မြို့မှာကျင်းပချိန်မှာညီညွတ်ကြဖို့ဘကတကျောင်းသားတွေကတိုက်တွန်းလိုက်တာပါ။ဘကတကျောင်းသားတွေခိုးလုံနေတဲ့ရန်ကုန်တိုင်းမယားကုန်းမြို့နယ်ကအိမ်တလုံးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်ရောက်စီးနှင်းချိန်မှာကိုညီမင်းသူပြစ်ဒဏ်ခံခဲ့ရပြီးသူ့အလောင်းကိုလည်းမိသားစုဝင်တွေမရလိုက်ကြပါဘူး။ဆရာနာရှင်အမြင့်ပြတော်လန်ရီမှာရတ္တီချက်ခိုင်မာဖို့လိုတယ်လို့ဘကတကျောင်းသားတူဖြစ်တဲ့ကိုအောင်စစ်ပိုင်ကတိုက်တွန်းပါတယ်။အမြဲတမ်းငြိမ်မှုပိပြားနေရတဲ့အချိန်ဒီမှာဒီတိုင်းပဲကျွန်တော်တို့ဆက်သွားမလား။ဒါမှမဟုတ်အမြင့်ပြတော်လန်မလား။ဒါလိုပဲရွေးချယ်အောင်ဆိုတော့ဒီလိုရွေးချယ်တဲ့ကိုကိုကြွေးချယ်မှုလို့လေကိုညီမင်းသူလို့အသက်ပေးလိုက်ရသူတွေကိုလေးစားရင်တော်လိုင်းရေးမှာတပ်ပေါင်းစုတွေညီညွတ်ကြပါလို့ဘကတကျောင်းသားဟောင်းကိုမင်းသွေးသစ်ကပြောပါတယ်တော်လိုင်းရေးအောင်မြင်မှုတွေဒီလိုပွဲမျိုးတွေကရှေ့ကပေးဆက်သွားတဲ့လူတွေကစစ်ကောင်စီနဲ့ဒီစစ်အာဏာရှင်စနစ်ကျွန်တော်တို့ဘမပြည်မှာအပြီးပိုင်ချုပ်ငင်းအတွက်သူတို့ပေးဆက်သွားအဲ့ဒါကိုကျွန်တော်တို့ကဒီလိုပွဲတွေက remind လုပ်တာဖြစ်တယ်သူတို့ကိုစာနာရင်သူတို့ချင်သူတို့လေးစားရင်သူတို့ပေးဆက်မှုအတိမတ်ပြုရဲဆိုကျွန်တော်တို့ဒီလေနေ့မြညာပြောက်ဒီလိုအခြေအနေမှာတောင်းရတဲ့အောင်ပြဿနာမတက်ဖိနေတောင်းတဲ့တယောက်ကိုယ့်ရဲ့အတ္တတွေနောက်ပို့ပြီးတော်လိုင်းအကျိုးစီးပွားကိုရှေ့တင်ပြီးတပ်ပေါင်းစုဖွဲ့ပြီးတော့သူတို့လိုချင်တဲ့ပန်းတိုင်းကိုကျွန်တော်ရောက်အောင်နှမ်းလိုက်တယ်ပြည်သူတွေစီကထောက်ခံမှုအပြည့်အဝရတဲ့ဒီချိန်မှာတော်လိုင်းရဲ့အတွက်အချိန်ကောင်းမယ်လို့အထက်မြန်မာပြည်ဘက်ကတာចောင်းသားဟောင်းကိုအောင်မှိုင်းဆန်းကလည်းပြောပါရဲအဲ့တော့ဆက်နေရှင်စနစ်ကိုအဖြစ်ဖို့အတွက်ကျွန်တော်တို့ဒီလက်ရှိအခြေအနေကအကောင်းဆုံးအခြေအနေပဲပြည်သူလူတွေရဲ့노ကြမှုပြည်သူလူတွေရဲ့နိုင်ငံရေးရင့်ကျက်မှုအဲ့ဒါဒီအချိန်မှာအမြင့်ဆုံးပဲနောက်တစ်ခုကတော်လိုင်းရေးပေါ်မှာပြည်သူလူတွေရဲ့ထောက်ခံမှုကလည်းကျွန်တော်တို့ဖြတ်တန်းမှုသလောက်လေ့လာမှုသလောက်ဆိုလို့ရှိရင်ပြည့်စက်တဲ့မှာဒီအချိန်ကတကယ်ကိုအကောင်းဆုံးအနေထားရှိတယ်ပို့ပြီးတော့အကောင်းဆုံးအနေထားခေတ်ဆက်ဆက်တက်လာတဲ့ဒီရန်သူစစ်အာဏာရှင်ခေါင်းဆောင်တွေထဲမှာလက်ရှိဗိုလ်မင်းအောင်လှိုင်ခေါင်းကောင်းဆောင်မှုကတကယ်ကိုအညံ့ဆုံးနဲ့တကယ်ကိုအပြင်းထန်ရက်ဆက်ဆုံးဖြစ်တဲ့အနေထားကလည်းခွင်လန်းကောင်းအရာပေါ့ခဏမှဆရာတော်ဦးမာယမကလည်းအနာရှင်ကြဆုံးတဲ့အထိတိုက်ပွဲဝင်ကြဖို့တိုက်တွန်းပါတယ်ဘာကတာဒီမင်းတို့ကြဆုံးတဲ့ဒီပွဲလေးမှာခဏမှဘုံပြစကားပြောနေတာအနည်းရောဒီပညာကိုပူစားပြီးအဝါရောင်ဒီနော်အများကောင်းကျိုးကိုလိုလားခြင်းနဲ့အများတို့ကလော့အောင်ဘဝပေးကြိုးစားခြင်းနဲ့ဘက်ကစားမှုဆွလွချင်းဆိုတဲ့အပေါ်မှာအဝါရောင်ကကိုစားပြုနေတယ်။ဒါကြောင့်မို့လို့အဲ့အနီရောင်နဲ့အဝါရောင်ရဲ့မြင်တိုင်းပညာနဲ့စင်ဉဏ်တတ္တိကိုဝေဖန်နိုင်ပါစေ။မြင့်မြတ်ရှင်ဆိုအများကျိုးကိုကိုကျိုးဆွလွပြီးတော့မှတတ္တိရှိမြင့်မြတ်တဲ့နှလုံးသားတွေနဲ့ဆက်လက်ပြီးအာနာရှင်ကြဆုံးသည့်အထိတိုက်ပွဲဝင်ဆောင်ရွက်နိုင်တဲ့တတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းကြီးဆန္ဒပြုပါတယ်။ညီမင်းသူကိုလည်းအားလုံးကိုလည်းကွန်ပျူတာကပြောကြပါတယ်ဒီခါနာကိုအထွေထွေ debate committee GSC မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများ Democratic တပ်ဦး ABSDF လူပေါင်းသစ် Democratic Party DPNSS Sister to Sister စတဲ့အဖွဲ့တွေကကိုယ်စားလှယ်တွေတက်ရောက်ကြပြီးကွန်ပျူကြပါတယ်